ဒီကနေ့မနက်နောက်ဆုံးရတဲ့သတင်းတွေကိုပြပြပေးပါမယ်။စင်ကာပူကိုအလဲအပတ်ခရီးစဉ်ရောက်နေတဲ့မြန်မာအစိုးရခေါင်းဆောင်ဒေါက်ဆန်းစုကြည်ဟာဒီကနေ့မှာပဲစင်ကာပူအစိုးရအဖွဲ့ရဲ့ဝန်ကြီးတချို့နဲ့စပ်ပြီးတော့တွေ့ဆုံတော့မှာဖြစ်ပါတယ်။ ဒေါက်ဆန်းစုကြည်နဲ့ဝန်ကြီးချုပ်ဟောင်းဂိုရုဟာဂိုကအကြီးအကဲနိုင်ငံကအဖြစ်တာဝန်ယူထားတဲ့လီကွန်ယူပြည်သူမူဝါဒအကြောင်းမှာတွေ့ဆုံသွားကြမှာပါ။မြန်မာနိုင်ငံအနေနဲ့အဲ့ဒီအကြောင်းမှာတင်တန်းတက်ရောက်ဖို့ရအတွက်အရာရှိတချို့ကိုလည်းထပ်ပြီးတော့ဆေလွတ်ဖို့စိတ်ဝင်စားနေရလို့လည်းသိရပါတယ်။ ဒီကနေ့ညနေပိုင်းမှာတော့ဒေါက်ဆန်းစုကြည်ကိုစင်ကာပူနိုင်ငံသားရဲ့ဝန်ကြီးဘာလက်ရစ်နဲ့ကညစာစားပွဲနဲ့တက်ခင်းအက်ခံမှာဖြစ်ပါတယ်။ ဩဂတ်နှစ်ဆက်တည့်ရက်နေ့ကျရင်တော့ဒေါက်ဆန်းစုကြည်ဟာအစ္စတနာမှာစင်ကာပူဝန်ကြီးချုပ်လီရှန်လောင်တမရဟာလီမာရာကော့ဖ်တို့နဲ့တွေ့ဆုံပြီးတော့နေ့လယ်စာတုံးဆောင်ဖို့လည်းစီစဉ်ထားပါတယ်။မွန်လွယ်ပိုင်းမှာတော့စင်ကာပူဒုတိယဝန်ကြီးချုပ်တီယိုချီဝမ်နဲ့တွေ့ဆုံဖို့စီစဉ်ထားပါသေးတယ်။ညနေပိုင်းမှာတော့ဂရန်ဟိုက်ယက်ဟိုတယ်မှာ53ကျင်းမြောက်စင်ကာပူလက်ချာအစီအစဉ်အတွက်
ဒီနေ့ကတော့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 
ပြောပြချင်ပါတယ်ပြီးခဲ့တဲ့ရပ်ပိုင်းတုန်းကရေကြီးရှမ်းမှုတွေဖြစ်ခဲ့တဲ့မြန်မာနိုင်ငံအောက်ပိုင်းကမြို့တချို့မှာရေပြန်တက်နေပါပြီခင်ပြည်နယ်ကလှိုင်းဘွယ်ဖအံကမောင်ကြိုက်တုံစတဲ့မြို့တွေမှာရေပြန်တက်နေတာဖြစ်ပြီးတော့အိမ်အောင်စုတွေကစပြီးတော့ပြောင်းရွှေ့နေရပြီလို့သိရပါတယ်ဖအံမော်လမြိုင်ကားလန့်နဲ့ဖအံရွှေကုန်းမြန်ကြီးကိုကားလန့်တွေမှာကားသေးလေးတွေတွာလာလို့မရတော့ဘူးလို့လ
Niba Jolong Yoshinia Le Pipari. Now, Sondrin Boku, Joyayan, Tonsen Napilau Shire, Naji to County, Sombido, Morten Kanji Ma, Tong Dinibai, Elia Tonsen Napi Shire, Wila Nga, Osuwen, Naji to Kaha, Morten Kanji Ma, Tong Tin Ti Sonia, Tiabare, Morten Kanjiga, Kani Kunya, and Nika, Tongkumama, Ti Soniago, Tiganimene Kunanai, Loga, Yija Dorachima, Tita Kanriga, Sabio, Tugirawa, Eringaha, Ugaubai, Lombaga, Shippi, Kuwanga, Nasabine, Mibanga, Chapilau Shilu, Jedapoya, Madaya Tiabare. ဒီငါးကြီးဟာပင်လယ်ထဲမှာတည်ဆုံးခဲ့တာဖြစ်နိုင်ပြီးအခုချိန်မှာတော့သာသနဲ့အစီတွေကျနေပြီလို့ဒေသခံတဦးကပြောခဲ့ပါတယ်။လက်တလုံးမှာတော့သက်ဆိုင်ရာအစိုးရဌာနတွေကိုအကြောင်းကြားထားပြီးစောင့်ဆိုင်းနေရလို့လည်းသိရပါတယ်။